မင်္ဂလာညချမ်းပါရှင်။နေပြည်တော်မိုးလေဝသနဲ့ဇလာဗေဒညွှန်ကြားမှုဦးစီးဌာနမှ2019ခုနှစ်ဒီဇင်ဘာလ19ရက်နေ့ည9နာရီအချိန်ထုတ်ပြန်တဲ့မိုးလေဝသသတင်းများကိုတင်ပြပါမယ်ရှင်။ဒီကနေ့ညနေ6နာရီခွဲအချိန်တိုင်းထွာရရှိခဲ့တဲ့အမြင့်ဆုံးပူချိန်များမှာနေပြည်တော်မှာ33ဒီဂရီစင်တီဂရိတ်67ဒီဂရီဖာရင်ဟိုက်ရန်ကုန်မြို့မှာ35ဒီဂရီစင်တီဂရိတ်95ဒီဂရီဖာရင်ဟိုက်နဲ့မတလေးမြို့မှာ30ဒီဂရီစင်တီဂရိတ်86ဒီဂရီဖာရင်ဟိုက်တို့ဖြစ်ကြပါတယ်ဒီကနေ့ညနေ6နာရီခွဲအချိန်မိုးလေဝသချုပ်ထူးမှဖိအုံများရှိတဲ့ပုံရကပ်ပလီပင်လယ်ပြင်နဲ့မင်္ဂလာပင်လယ်အော်တောင်ပိုင်းတို့မှာတိမ်အထည်တင်ဖြစ်ထွန်းနေပြီးကြံမင်္ဂလာပင်လယ်အော်မှာတိမ်နှဲငယ်ဖြစ်ထွန်းနေပါတယ်မြန်မာနိုင်ငံပေါ်မှာကတော့မြန်မာနိုင်ငံမြောက်ပိုင်းနဲ့တောင်ပိုင်းဒေသတွေမှာတိမ်နှဲငယ်ဖြစ်ထွန်းနေပြီးတဲ့ဒေသများမှာတိမ်ကင်းစင်တလောက်ရှိနေတာကိုတွေ့ရပါတယ်မင်္ဂလာပင်လယ်အော်အခြေအနေမှာကပ်ပြည်ပင်လယ်ပြင်နဲ့မင်္ဂလာပင်လယ်အော်တောင်ပိုင်းတို့မှာတိမ်အထည်တင်ဖြစ်ထွန်းနေပြီးကြာမင်္ဂလာပင်လယ်အော်မှာတိမ်နှဲငယ်ဖြစ်ထွန်းနေပါတယ်မြန်မာပင်လယ်ပြင်မှာလှိုင်းအထည်တင်ရှိပါမယ်လှိုင်းပြင်မှာမြန်မာကန်ရီရိုတရှောင်းနဲ့ကမ်းလွန်ပင်လယ်ပြင်တို့မှာ၅ပင်မှာ9ပင်ခန့်ရှိနိုင်ပါတယ်မနက်ဖြန်မော်တော်ချိန်ထိခန့်မှန်းချက်အနေနဲ့ကတော့ကချင်ပြည်နယ်နဲ့တနင်္သာရီနယ်ကြီးတို့မှာနေရာကွက်ကြားမိုးနှဲငယ်ရွာနိုင်ပြီးကနနီဒါကြီးချင်းပြည်နယ်ရှမ်းပြည်နယ်အရှေ့ပိုင်းကရင်ပြည်နယ်နဲ့မွန်ပြည်နယ်တို့မှာတည်ထည်တည်ဖြစ်တော့ကရှမ်းပြည်နယ်မြောက်ပိုင်းတောင်ပိုင်းကယားပြည်နယ်မန္တလေးဒါကြီးနေပြည်တော်မကွေးတိုင်းဒါကြီးရခိုင်ပြည်နယ်အေရဝတီတိုင်းဒါကြီးမကွေးတိုင်းဒါကြီးနဲ့ရခိုင်တိုင်းဒါကြီးတို့မှာအများအားဖြင့်တာယာပါမယ်အခုဆက်လက်ပြီးတိုင်းဒါကြီးနဲ့ပြည်내များရဲ့မျိုးကြီးများအလိုက်ဖြစ်ပေါ်နိုင်တဲ့အနည်းဆုံးပူချိန်အခြေအနေများကိုတင်ပြပါမယ်နေပြည်တော်နဲ့နေတဝိုင်းအတွက်မနက်ဖြန်မိုးတက်ချိန်ထိခန့်မှန်းချက်မှာတာယာပြီးအနည်းဆုံးပူချိန်မှာ16ဒီဂရီစင်တီဂရိတ်68ဒီဂရီဖာရင်ဟိုက်ရှိနိုင်ပါတယ်။ရခိုင်မြို့နယ်နေတဝိုင်းအတွက်မနက်ဖြန်မိုးတက်ချိန်ထိခန့်မှန်းချက်မှာအများအပြားတာယာပြီးအနည်းဆုံးပူချိန်မှာ18ဒီဂရီစင်တီဂရိတ်63ဒီဂရီဖာရင်ဟိုက်ရှိနိုင်ပါတယ်။မန္တလေးမြို့နယ်နေတဝိုင်းအတွက်မနက်ဖြန်မိုးတက်ချိန်ထိခန့်မှန်းချက်မှာတာယာပြီးအနည်းဆုံးပူချိန်မှာ15ဒီဂရီစင်တီဂရိတ်59ဒီဂရီဖာရင်ဟိုက်ရှိနိုင်ပါတယ်။နောက်နေ့ရက်အတွက်ခန့်မှန်းချက်ကတော့စကားလာနေသားကြီးမန္တလေးနေသားကြီးမကွေးတိုင်းနေသားကြီးချင်းပြည်နယ်နဲ့ရခိုင်ပြည်နယ်တို့မှာညပူချိန်များအနည်းငယ်လျော့နေနိုင်ပါတယ်။အခုတင်ပြခဲ့တာကတော့ဒီကနေ့ည9နာရီအချိန်ထုတ်ပြန်တဲ့ဝေဒဝါဒသတင်းများပဲဖြစ်ပါတယ်။ကိုစစ်နှစ်ဖြာကျမ်းမှချမ်းသာကြပါစေရှင်။